ကဘာပေါ်မှာအလှပဆုံးနေရာတွေရှိသလိုခြေလန်းတလန်းမားတာနဲ့အသက်ဆုံးရှုံးသွားနိုင်တဲ့ငရဲခန်းလိုနေရာတွေလည်းရှိပါတယ်။အခုဗီဒီယိုမှာတော့ကဘာအနေနဲ့ရှိဆုံးလို့သတ်မှတ်ထားတဲ့နေရာ၃ခုအကြောင်းကိုနော်လီဟက်ကနေတင်ဆက်ပေးသွားမှာပါ။ပထမဆုံးနေရာကတော့ဘရာဇီးနိုင်ငံကမွေကျွန်းလို့လူသိများတဲ့ကွီမာတာဂရန်ဒီကျွန်းပါ။ဒီကျွန်းမှာကဘာအစိပ်ပြင်းဆုံးရွှေရောင်မွေပွေးတွေအမြောက်များနေထိုင်ကြပါတယ်။စတုရန်မီတာတိုင်းမှာမွေတစ်ကောင်ရှိတယ်လို့ခန့်မှန်းရပြီးလူတစ်ယောက်ကိုမိနစ်ပိုင်းအတွင်းသေစေနိုင်တဲ့အဆိပ်တွေရှိတာကြောင့်ဘရာဇီးအစိုးရကဒီကျွန်းကိုသွာလာခွင့်လုံးဝပိတ်ပင်ထားပါတယ်။ဒုတိယနေရာကတော့အမေရိကန်နိုင်ငံကဒက်ဗယ်လီပါ။နာမည်အတိုင်းပဲဒီနေရာဟာကမ္ဘာအပူဆုံးနေရာတစ်ခုဖြစ်ပြီးအပူချိန်ဟာ56ဒီဂရီစင်တီဂရိတ်ထိရှိတတ်ပါတယ်။ရေတက်ခန်းချောက်မှုကြောင့်လူပေါင်းများစွာအသက်ဆုံးရှုံးမှုတဲ့အပြင်ဒီနေရာမှာဘယ်သူမှတွန်းစရာမလိုပဲသူ့အလိုလိုရွှေလျားနေတဲ့ရွှေလျားကြောက်တုံးကြီးများဆိုတဲ့ထူးဆန်းတဲ့ဖြစ်ရပ်ကြောင့်လည်းနာမည်ကြီးပါတယ်နောက်ဆုံးတစ်ခုကတော့နမီးဘီးယားနိုင်ငံကအယိုးစုကမ်းခြေပါဒီနေရာမှာပင်လယ်ရေစီးကြောင်းကအရန်ကြမ်းတမ်းပြီးမြူတွေအမြဲဆိုင်နေတာကြောင့်တင်မောတွေရာနဲ့ချီပျက်စီးခဲ့မှုပါတယ်ကမ်းခြေတစ်လျှောက်မှာတင်မောပြက်ကြီးတွေနဲ့ဝေလာငါအယိုးစုတွေကိုတွေ့ရမှာဖြစ်ပြီးဒီနေရာမှာတင်မောပြက်လို့ကမ်းပေါ်တက်မိရင်လည်းတဲကန်နာရထဲမှာအစာရေစာပြက်ပြီးတေးဖို့ပဲရှိပါတယ်။အခုပြောပြခဲ့တဲ့နေရာ၃ခုထဲမှာတငယ်ချင်းတို့အနေနဲ့ရောဘယ်နေရာကိုအသွားချင်ဆုံးလဲ။ဒါမှမဟုတ်ဘယ်နေရာကအကြောက်ရဆုံးလဲဆိုတာကွန်မန့်မှာရေးပေးခဲ့ပါဦး။ဒီလိုမျိုးစိတ်ဝင်စားစရာဗဟုသုတတွေနဲ့ထူးဆန်းထွေလာတွေကိုနေ့တိုင်းတင်ဆက်ပေးနေတာမို့ channel လေးကို subscribe လုပ်ထားဖို့လည်းမမေ့ပါနဲ့ဦး။နောက်ဗီဒီယိုမှာပြန်တွေ့ကြမယ်။အားလုံးပဲတာယာတဲ့နေ့လေးဖြစ်ပါစေ။